ဘိဓမယာအလုံးမဲမင်္ဂလာပါဒီနေ့တင်ဆက်ပြခြင်းတဲ့အကြောင်းအလေးကတော့ဝိသရိယจิตတော်ဆိုင်းမှန်လေးနဲ့ကိုပိကေထုံတို့ရဲ့ပျော်ရှင်စရာမိသားစုပွဲလေးတွေကိုတာဥရဏလေးထမှန်ရောက်ရှိလာတဲ့တဲ့ရင်းလေးပဲဖြစ်ပါတယ်။ဝိဇာပြုခင်နဲ့ကိုပိကေထုံတို့ရဲ့တာဥရဏလေးကိုတော့ဒီကနေ့နွေမာတာဆက်ရှင်နေ့စနေနေ့မှာမှာပွားခဲ့တာဖြစ်ပါတယ်။ဝိဇာပြုခင်နဲ့ကိုပိကေထုံတို့ကသူတို့ရဲ့ပထမဦးဆုံး တောင်လေးကလည်းအကူကတူជីပီជីနူးပီတီဖြစ်နေတဲ့ပုံကြီးလေးတွေကလည်းတကယ်ကိုជីနူးစရာပါပဲဗျာ။ပုချပြူခင်ရဲ့ခင်မွန်တဲ့ကော်ပီကေထုံးကတော့တားရလနာလေးမွေးဖွားလာတဲ့ပုံမှာသူ့ရဲ့ရှင်ရင်းကန်စားချက်လေးတွေကို Facebook စာမျက်နှာမှာအခုလိုကြီးသားပေါ်ပြခဲ့ပါသေးတယ်။မိန်းမနဲ့တားလေးကြီးကျန်ကျက်မမရှိနေပြီလူခြေသူပါ ဆ <So, S 2> hmm. ိုရင်ရတဲ့အချိန်ဒီမှာအငယ်ကိကိနဲ့ချက်ချင်းခွဲစိတ်ဖို့ဆီစဉ်ပေးခဲ့တယ်။အခြေအဆောသောတငေချင်းဒေါက်တာဝီယန်သူရင်ကိုအထူးကျေတူတင်ရှိပါရက်ခင်များလို့သူရဲ့မြမှုပြင်ဆာမဏေမှာကြီးတာခဲ့တာဖြစ်ပါတယ်။ကဲပူကြဘူးခင်နေကပီကေထုံးလို့ရဲ့တာဥရဒနာလေးတို့နဲ့အခုဂျီနူးဆီယာမီသားစုဝန်လေးတွေကိုပြန်လည်ဖော်ပြပေးလိုက်ပါရဗျာ။ကျေးဇူးအများကြီးတင်ပါတယ်။